ကိုဗစ်ကာလမှာကိုဗစ်ကြောင့်ဒုတိယလိုက်မှာတော်တော်လေးပြင်းပြင်းထန်ထန်ရိုက်ခတ်တယ်ပေါ့နော်အဲ့မှာအသေးကြီးတွေများကြတယ်အဲ့ထဲမှာမှကျွန်တော်တို့နုပညာသမားနုပညာသမားတွေမှာမှကျွန်တော်တို့လိုင်းဖြစ်တဲ့ဆူတော်တွေကဒီကိုရံပိုင်ဆူဟာဇေဥဖောက်သွားတာပေါ့ကျွန်တော်တို့ဒါပရမဥဆုံးစကြတယ်ဆူတော်တွေကကိုဗစ်ကိုကြာဆုံးသွားတယ်ပုဂ္ဂိုလ်တယောက်ပဲဆိုတော့ တော်တော်လေးညီကိုရင်းတစ်ဖွဲ့ပြောမနာဆိုမနာအင်မတန်ကိုရင်းနှီးကြတဲ့ပုံကိုယ်ဖြစ်တော်တယ်ကျွန်တော်ဒီဟိုဒီလမ်းကလူတိုင်းသွားရမယ်ဆိုတော့သိပါတယ်ဟိုအခြားပေါ့နော်အခြားကိစ္စတွေနဲ့အရွယ်တိုင်လို့အချိန်ကြလာလို့သွားကြရတာဆိုရင်တော့တမျိုးပေါ့နော်အခုဟာဒီကိုပြကြောင့်ကိုဒီ အကောင်းပကတိရနေပြီးတော့ယုတ်ချီဖြစ်ပြီးတော့ဘဝကိုရှုံးပေးသွားတယ်ဘဝတစ်ပါးပြောင်းသွားတယ်ဆိုတာကြတော့စိတ်ထဲမှာသူ့အတွက်ဘယ်လိုမှကျွန်တော်မဖြစ်နိုင်ပါဘူးစကြာကြာချင်းဆိုစိတ်ထဲမှာဘယ်လိုဖြစ်သွားမှာတော့မသိဘူးကျွန်မဖြစ်ရတယ်ပေါ့နော်မဖြစ်ပါသေးနဲ့မဟုတ်ပါသေးနဲ့လို့တော့ဆူတောင်းနေဒါမှလည်းတကယ်ဖြစ်သွားတာပေါ့နော်အဲ့တော့ အဲ့တော့ကျွန်တော်တို့ခြေစနိုးနဲ့ခေါ်တယ်ကျွန်တော်ကိုတာတူကိုရံပိုင်ဆိုးပါတော့ဒီကောင်းရံမွေးရပုံပေါ်မှာရောက်ရှိပါသေးလို့ပဲကျွန်တော်ဆူတောင်းပေးရပါမှာကျွန်တော်ဒါပဲတန်နိုင်ပါတော့တယ်ကျန်တာတော့ကျွန်တော်တို့ကိုဗစ်ကိုသူရှုံးပေးသွားပြီကျွန်တော်စေမကောင်းခြင်းကြီးစွာနဲ့ကြံနေခဲ့ကြရပြီအဲ့တော့ကျွန်တော်တို့အခု မတန်ချစ်တဲ့ကျွန်တော်တို့ကိုကြီးလေဘဝတော်ပြောင်းပြီဆိုတော့ကောင်းရံမွေးရပုံထားနောက်ရောက်ပါသေးလို့ပဲကျွန်တော်ဆူတောင်းပါ